အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အနုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ဆရာမဆက်သုံးခုနှစ်ကနေစပြီးချစ်ပရိသတ်တွေအတွက်အနုပညာလောက်ရှာမှုတည်တည်ကိုလောက်ကင်သွားတော့မယ်ဆိုတဲ့ဇင်းဇင်းဇုံမြေအကြောင်းလေးပဲဖြစ်ပါတယ် ပရိသတ်ရေးပရိသတ်တွေကြမှာမြုံပြမင်းသမီးလေးလို့တင်စားခံရတဲ့ဇင်းဇင်းဇုံမြေကတော့တစ်ခေတ်တစ်ခါကအောင်မြင်ခဲ့သူတယောက်ပဲဖြစ်ပါတယ်ဇင်းဇင်းဇုံမြေဟာအိမ်တော်ကြပြီးနောက်ပိုင်းမှာတော့မနုပညာအလုပ်တွေရနာခဲ့ကတာသမီတွေတစ်ဖက်နဲ့အမျိုးသားရဲ့စီးပွားရေးလုပ်ငန်းတွေကိုကူညီလုပ်ကန်နေရပဲဖြစ်ပါတယ်ဒါပေမဲ့လည်းလက်ရှိမှာတော့ဇင်းဇင်းဇုံမြေကသူ့မရဲ့ပရိသတ်တွေအတွက်အနု
ပရိသတ်ကြီးတဲ့ပရိသတ်ကြီးအတွက်ဘုနုပညာအသည့်အသည့်မိုင်းစာတွေတစ်ခုပြီးတစ်ခုဖန်တီးသွားမယ်လို့ရင်ကလေးကတို့ချစ်ခင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးရန်တင်ပါတယ်ရန်ချစ်ပါတယ်ဆိုပြီးအတိပေးလာခဲ့တာပဲဖြစ်ပါတယ်စင်စင်စုံမြစ်ကတော့ပရိသတ်တွေနဲ့အလံဝေးသွားခဲ့ရကနေအခုဆိုရင်တို့မရဲ့ချစ်ပရိသတ်တွေနဲ့ထိတွေ့ဖို့ဘုနုပညာအလုပ်တွေဆက်လက်လုပ်ကိုင်သွားတော့မယ
don't so like back. Yeah.